ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။နေ့ကလိုက်ကလေးလေဦးဇင်းတို့ထူးထူးဆန်းဆန်းနားထောင်လိုက်ရတယ်နော်။နားထောင်လိုက်ရတယ်။ကိုစောပါထူးနဲ့ငါမင်းဆွေဆိုတဲ့လိုက်ကလေးကြည့်လိုက်ရတယ်။ကိုစောပါထူးနဲ့ငါမင်းဆွေတို့လိုက်ကလေးကြည့်လိုက်ရတယ်။တော်တော်တာဝန်ကတတိထိနော်တတိထားမှာပေါ့နော်။တတိထားမှာဒဂါကြီးဦးမင်းဆွေရတာတူရှုတူပတ်တဲ့လေတံမျိုးနဲ့တူဖြစ်သွားတယ်။အဲ့မှာဟာတာလေးတစ်ခုရှိတယ်။တို့ကဒီ CIA ရင်ဆဲပေါ့နော်တို့ပြောတဲ့ CIA လားဘာဆဲလဲညာဆဲတော့မသိဘူးဘုသောပါထုကဘုမင်းဆွေရဲ့သာသမီတွေကထောက်ဖို့အကြီးစားတွေလုပ်နေတယ်လို့ဆွဆွဲတာပေါ့ပြောတာပေါ့နော်ဒါဆွဆွဲတယ်ပြောတာပေါ့အဲ့တော့ပြောသူသာသမီတွေလာဆိုလို့ရှိရင်ကာကြုံကြီးမင်းအောင်လည်းငါ့ကိုလာဖမ်းတော့ဘုမင်းဆွေလည်းပြောတယ်ဒါနဲ့အဲ့လိုဘုသောပါထုကအဲ့ချိန်မှာဘာလို့ဆိုဖုန်းကိုထောက်ပြလိုက်တယ်ဖုန်းကိုထောက်ပြလိုက်ပြီးမှလူသားတယောက်ကဆိုတော့ဒလိုထောက်ပြန်နေရဲ့ဒါငါဦးမင်းဆိုတကားယူကငါမင်းဆိုရဲ့ဒါကိုတိုင်ကကိုစောပါသူစီကိုစာရီပို့ထားတယ်ဒလိုထောက်ပြန်နေတယ်ဒလိုမှတ်တယ် PDF တွေနဲ့ဆက်တွယ်နေတယ်အဲ့တော့ထောက်ပြန်နေတယ်ဆိုတော့ဟိုကဘလို့ခြေပအောင်ဆိုတော့လူသားကယူနေတာတဲ့ဟာယူနေတာတဲ့ဒါအားလုံးဒါဦးဇင်းတို့နာသကတာဝန်ရှိပုဂ္ဂိုလ်များအနေနဲ့ဒါသိဖို့လို့ပြောတာနော်သူသားကယူနေတာတဲ့ငါဦးတကယ်ဦးမင်းဆွေကနေမှဒါသူထောက်ပြတယ်သောပါသူဟာဦးဇင်းကအဲ့နာမှာနည်းနည်းလေးအဆောက်တော့ကြည့်နေလိုက်ကိုသဘောကျလို့ကြည့်နေပေါ့နေအောင်လို့တော့ဗာဒီပြောမယ်နေအောင်လုံးကဆရာဆရာကြီးတွေကိုဗျနော်ဆရာကြီးတွေလိုက်တယ်ဆိုတော့ဦးဇင်းတို့လည်းနည်းနည်းဗုဒ္ဓတရားလို့ရညာဆိုပြီးမှဒါကြည့်ကြပေါ့လူတို့တွေအကောလုံးကတော့ကိုသောပါသူဆိုတာလဲဒါတော်ရလို့ရှင်တော့ဒါလူလည်းအတွေ့အကြုံရှိတဲ့လူတယောက်။ဟိုငါမင်းဆွေဆိုလည်းအတွေ့အကြုံရှိတဲ့လူတယောက်နော်။တခါကြီးငါမင်းဆွေဆိုရတယ်နော်။အဲ့တော့သူနှစ်ယောက်ကတကယ်ဆရာဆရာကြီးဆိုဥစ္စာလိုက်ကြည့်နေတယ်။အဲ့ဒီအချိန်မှာတခါကြီးဦးမင်းငါမင်းဆွေကပြောတယ်နော်။ခင်ဗျားကလည်းကြည့်မှာ။သူသားကယူနေတာတဲ့။ဒီနေ့လည်းဆေးရုံပို့ထားတယ်တဲ့။ဘယ်ဆေးရုံဘယ်ဆေးရုံမှာပို့။ဟာဒုက္ခပဲ။ယူနေတဲ့ကောင်တယောက်ကအမေရိကန်မှာရှိတဲ့စောပါထူးစီကို Messenger ကနေစာရေးပို့တယ်။စာပို့တယ်။သောပါသူဆိုတဲ့အကောက်ကိုရှာပြီးပို့တယ်နော်ကဲအားလုံးအံဝန်းစရာကောင်းတယ်နော်တော်တော်အံဝန်းစရာကောင်းတယ်တခါကြီးငါမင်းဆိုရဲ့သားကယူနေတယ်လို့ပြောတယ်ဒါပေမဲ့ငကားကြီးငါမင်းဆိုရဲ့သမီးတွေသားတွေက PDF ထုတ်ပို့လုပ်နေတဲ့အရာတွေအားလုံးကိုသောပါသူစီကိုပို့တယ်တကားသောဘာထူးစီကိုပို့တယ်ပို့တော့အရာတွေကိုသောဘာထူးကအထောက်သားနဲ့ငါမင်းစွနဲ့ညတော့တဲ့ချိန်မှာစားတွေကိုထောက်ပြတယ်ထောက်ပြတော့ဘာလို့လဲသူသားကယူနေတာအခုဆေးရုံပို့လိုက်ပြီအမှန်ကတော့ယူနေတာဆေးရုံပို့တော့ဆေးရုံရောက်နေစိတ်စိတ်ဘာညာကိုလက်မှတ်လုပ်နေတယ်ပေါ့ဟာယူတဲ့ကောင်တယောက်ကနာသကသာဝရှိပုံကူများအနေနဲ့တတိထောက်ကပြောပြတာနော်ဒါဒီနေရာမှာအတော်တော်လေးဂယူဆိုင်ဖို့ကပြောပြတာနော်ယူနေတဲ့ကောင်တယောက်ကသောဘတကားသောဘထူးစီကိုစာရီပို့တယ်တဲ့။ဘိုင်စာရီပို့တာကြည့်ရတာစာရီပို့ထောက်ထားနေနဲ့လှမ်းဖို့ဘလို့ပဲနေပဲနေဘာတွေလုပ်နေဆိုတော့ဘိုင်ဘာနဲ့ဟောထောက်ထားနိုင်ပြတယ်။အရန်အံဝန်းစရာကောင်းတော့။ဒါနသက်ကတာဝန်ရှိပုဂ္ဂိုလ်အနေများအနေနဲ့အလင်းလိုက်တိုင်းမှာရှိတဲ့လူတွေအားလုံးတိုင်းမှုများအားလုံးအနေနဲ့ဒါလေးကိုဂယူဆိုင်မယ်။နော်။ဒါကိုဂယူဆိုင်မယ်။နော်။ဘာကြောင့်ခမောက်ရေးပြီးလူကမတတ်တာပေါ့အာဒါလည်းဟုတ်တော့ဟုတ်တော့ဟုတ်တော့တော့ပဲဟာလို့နော်ဒါလည်းဟုတ်တော့ဟုတ်တော့တော့ပဲနော်ဒါလည်းဥသိမနေရညာကြီးလိုက်တော်တော်များများသူတို့ထောက်ပြစရာတွေကတော့တော်တော်များများရှိတယ်ဗျာအဲ့ထက်မှာဟုတ်နောက်ပြီးတော့ကိုစောပါသူကသူကတခုတော့ရှိတယ်ဗျာစကားပြောတဲ့နေရာမှာဒေါရရံပါတာလေးတခုတော့ဥသိတော့မကြိုက်ဘူးဘုဇောပါထုပြောပါတယ်တခုရှိသေးတယ်ခမားကားတဲ့ဒီတက်မတော်ပိုင်းတော်ကောင်လုံးထောက်ခံတဲ့လူတွေလို့ပဲခမားကဝေဖန်နေရထောက်ပြနေတာတဲ့ကျုပ်တို့ကိုပဲတိုက်ခိုက်နေတာတဲ့အာသောပါထုကသောပါထုကဇိယရင်စဲဖြစ်လိုက်ဟာကိုချိုကြီးကဇိယရင်စဲဖြစ်လိုက်ဟာဘသူကဇိယရင်စဲဖြစ်လိုက်တဲ့ဒီတက်မတော်နဲ့ပတ်သက်ပြီးလိုက်လို့နေတဲ့လူတွေခမားဒါတိုက်ခိုက်နေရပေါ့ပြောနေရပေါ့နော်ဒါပေမဲ့တဲ့ခမားကဒီနေ့ဒီချိန်ကြီးတဲ့ပန်းစင်လူလည်းခမားဖောင်းမထူဘူးတဲ့သောဝေဆူဆိုတဲ့ကောင်မျိုးကိုလည်းဖောင်းမထူဘူးတဲ့ဒီပိတ်တင်နဲ့ပတ်တဲ့တဲ့ထောက်ဖို့မှမှန်တယ်များအားလုံးခင်ဗျတနည်းတစ်ချိန်ဒီဖောင်းမထူဘူးတဲ့ CIA ဆဲလို့လည်းခင်ဗျတခွန်းမှမပြောဘူးတဲ့အဲ့တော့ခင်ဗျသေးကြတယ်တဲ့
မီဒီယာတွေတလန်တက်ချူပေါ့ပြောချင်တာကနော်ဒါတော့ဦးဇင်းကတာဝန်ရှိပုဂ္ဂိုလ်များအနေနဲ့တတိထားမဲ့အရာလေးကိုဖွင့်ပြောတာပါနော်ဒါညာ light ကိုအကုန်လုံးကြည့်တဲ့အခါမှာအထောက်အထားတွေနဲ့အဲ့ချိန်မှာတကယ်ကြီးငါမင်းဆိုရကျွန်တော်တော်ဖြစ်သွားတယ်တူတာပြောတဲ့အချိန်မှာလည်းကျွန်တော်တော်ဖြစ်သွားတယ်စိတ်ကိုဇွေဇွားဖြစ်သွားတယ်ပေါ့နော်တော့ဘာပြောလို့ပြောမှန်းမတိတဲ့အနေထားတစ်ခုသူဖြစ်သွားတယ်လိုက်လွဲ့တဲ့အချိန်မှာနော်အစတော့သူလည်းမန်နဲ့ဘာနဲ့ပြောလာတာနောက်ပြီးတော့ဒကာကြီးငါမင်းဆိုရသူပြောမြူလာပြောလဲငါမမှတ်မထားဘူးပေါ့ရှင်းစကားနဲ့နောက်စကားနဲ့မညီတဲ့အပိုင်းတွေလည်းပါတယ်နော်မညီတဲ့အပိုင်းတွေပါတယ်လို့ဒီတော်တော်များများမှဦးစင်းတန်တရားပြတာဟုံမန်းဟုတ်နေတော့မလားသောဘာသူပြောတယ်လို့မှဟုတ်နေခဲ့နော်တိုင်းပြည်ကတော့ဒုက္ခပဲမွေဝိခပတ်နိုင်တယ်လို့ဖြစ်နေပြီခပတ်တဲ့ထဲသားလို့ဖြစ်နေပြီဟုတ်ဒါဒကာကြီးငါမင်းဆိုတော့ပြောပါတယ်ဘုကျုံမူးကြီးမင်းအောင်လာရင်လည်းကာကျုံကြီးမင်းအောင်လည်းကျုပ်ကိုလာဖမ်းတော့ပါလို့တော့ပြောတယ်ကာကျုံကြီးကတော့ဖမ်းစရာမလိုဖမ်းရင်တိန်လိုက်တဲ့စစ်ဆေးပြီးမှဖမ်းရမှာတိန်လိုက်တဲ့စစ်ဆေးရမှာပဲနော်ကာကျုံကြီးကတော့ဒီအတေးဓာတ်တွေအလုံးအောက်ကဟာတွေသူလုံးစရာအကြောင်းမရှိဘူးသူ့မှာနိုင်ငံတကာနဲ့လိုင်းမေဆိုအလုံးလုံးနဲ့ကာကျုံကြီးနဲ့ဒါကာကျုံကြီးဖမ်းစရာမလိုဘူးလို့ဦးစင်းကတော့တုံ့တက်ပြီးတယ်နော်အောက်မှာရှိတဲ့တိုင်းမှုတွေစစ်တိုင်းမှုချုပ်တွေအမရှိရဲမင်းနေဗားတွေအားလုံးနဲ့ပဲဒါသောဘသူတို့ပြောတဲ့ like သောဘသူနဲ့ကိုသောဘသူနဲ့တကယ်ကြီးငါမင်းဆွေတို့ပြောတဲ့ like ကလေးကိုပြန်ကြည့်ပြီးမှပြန်ပြီးမှစစ်ဆေးနေတယ်လို့ဦးစင်းကတော့ဒါပြန်ပြီးမှဒါတိုင်းပြည်အတွက်ကိုဦးစင်းကဒါပေါ့ကတော်ကဒါအကြံပြုပေးခြင်းဖြစ်တယ်ဗျဒါဘာဖြစ်လို့လဲဆိုတော့ဒီတကယ်တော်တော်များများ like တွေလည်းဦးစင်းတို့နားထောင်ပြီးတော်တော်များများဟာတွေကိုလည်းချိုးကြည့်မိတာပေါ့နော်တော်များကြည့်မိတယ်ဘာမဆိုင်ညာမဆိုင်တဲ့တချို့ဦးစင်းတို့တော့မှတချို့ပါလာလေးရှိသေးတယ်ဗျနော်ခရိယံကရင်တဘုံတွေကတော့ဥပဒေမဲ့အကုန်လိုက်တန်နေရဗမာတွေမှန်တယ်ဗျဒါမှန်တယ်ဒါအမှန်ကန်ဆုံးသကလုံးပါနော်ဟုတ်တယ်ကရင် PDF ဗမာအလုံးကိုဒီခရိယံကရင်တဘုံတွေကအကုန်လုံးတိုက်ဖြတ်နေရဆိုတာဒါတရားခိုင်လုံးမှန်တယ်ထောက်ခံတယ်ဒါ PDF တွေကဒါအတ္တိတရားမရှိတာနော်ဒီ PDF တွေတိုက်ဖြတ်နေတဲ့အကြောင်းကိုလည်းဒါ PDF ချင်းချင်းတိုက်လွှင့်တာတွေဟိုကမိုးဟိုတကမှာစကားပြောရင်ယောက်ျားတန်နဲ့တကမှာတရားဟောလာဘဒူးလဲခင်မို့ဘဒူးဆိုလာပါဗျာသူပြောလို့ရှိသူ့ကိုတက်လို့ရှိရင်ဘဒူးပဲပြောပါဆိုတာဒီတကမှာလဲတက PDF ရောက်20ဟိုဒီခရိယံပေဟောခေါင်းဆောင်ကနေဖမ်းသွားပြီးမှတက်ထလိုက်တဲ့အရာလို့ဒီတကမှာအကိုပြောပြတာကြီးလဲအများကြီးရှိတယ်နော်ခင်ပြင်းနေမှာရမ်းစိတ်မကောင်းစရာတွေကအများကြီးရဲ့အများကြီးရဲ့ခင်ပြင်းနေမှာသေလိုက်ရင် PDF ဗမာတွေໃຊမဲနော်အဲ့တော့ဒီချို့အညာမှာရှိတဲ့ PDF တွေကဒါတွေချို့တိကုန်ပြီကရင်ပြည်နယ်မှာကချင်ပြည်နယ်မှာလည်းဒီတိုင်းမသေးလိုက်ရင် PDF ဗမာတွေကြီးမယ်နော်အတော်တော်များများတွေကတော့တိနေပြီအဲ့တော့ပြောချင်တာကဦးစင်းတို့အညာဒေတာမှာရောက်နေတဲ့ခရိယံ KIA တဘုံနေတဘုံနေနော်ခရိယံ KIA တဘုံနေသခိုင်းတိုင်းမကွေးတိုင်းနေမှာရောက်နေတဲ့လူတွေအားလုံးကလူတို့ဘာသာအတွက်လုံးလုံးနေတာဦးစင်းတို့တိုင်းပြည်အတွက်ကိုလူတို့တွေလုံးလုံးနေအောင်ဒေါ်လာရင်းကိုစိတ်ဝင်စားလို့လုံးလုံးနေရမှာမဟုတ်သူတို့တွေကနိုင်ငံတကာသူတို့တွေထောက်ပံ့မှုအပြည့်အဝယူပြီးမှဗုဒ္ဓဘာသာပြည့်သုံးရေးကိုသူတို့တွေကဗုဒ္ဓဘာသာရေးဂျီဟတ်လုပ်နေတာအဲ့တော့မွတ်စလင်တခုတည်းကိုဦးစင်းတို့ကအာယုံဆိုင်လို့ကမရတော့ခေကာလာရနော်သူတော်တော်များများလှုပ်ရှားနေလက်နဲ့ထောက်ပံ့တာအခုံးเจ้าနေမှာအသက်ခိုးတယ်ဘုံเจ้าနေမှာနေနေတယ်မန္တမြတ်ပြည်ကြီးရဲ့အများစုဗမာပြည်ခေါင်းဆောင်ပိုင်းကခရိယံနေဒါတွေကိုလည်းပြည်ကြီးရဲ့တည်တည်ကိုလိုတယ်သဘောပေါက်ဖို့လိုတယ်ဒီရဲ့ဗုဒ္ဓဘာသာအလုံးသခိုင်းတိုင်းမကွေးတိုင်းကလေးနယ်မှာရှိတဲ့အလုံးခရိယံဓမ္မဆရာတွေကနေရာတိုင်းမှာသွားကျင်တိုင်းသွားလာကျင်တိုင်းလာလှုပ်ရှားကျင်တိုင်းလှုပ်ရှားလို့ရပါမယ်ဗုဒ္ဓဘာသာဘုန်းကြီးတွေကဝါရွင်းကာလမှာတော့ကိုเจ้าကိုမနေနိုင်မနဲ့သူများเจ้าမှာကန့်နေသူများเจ้าမှာမတားတော့ဘယ်သွားလို့ဘယ်ရမှာမသိတချို့တော့ရဘုန်းကြီးတွေဆိုလူထွက်တဲ့ဘုန်းကြီးတွေရမ်းစိတ်မကောင်းစရာကောင်းတယ်နော်တချို့เจ้าနိုင်ဘုန်းကြီးတွေဆိုရင်လူထွက်ကုန်ကြပြီလူထွက်ကုန်ကြရမ်းစိတ်မကောင်းဘူးနော်တချို့40เจ้าမှာလူထွက်ကုန်ကြပြီနော်ရန်စိတ်မကောင်းမှုစိတ်မကောင်းမှုဥစဉ်ဒါကြားတည်ရတဲ့အတွက်ကြောင့်နော်စိတ်မကောင်းမှုဘာမှမလုပ်ဖဲနဲ့ကိုဒါလူထွက်ကြယ်လူမထွက်ထွက်အောင်လုပ်နေတာတွေကဒါဗုဒ္ဓဘာသာကိုရွေကျက်ရှိရှိတိုက်ခိုက်နေတာဒါတွေကိုလည်း PDF ဆိုတဲ့ကောင်နေနော်ဟိုခွေးစိတ်ပေါက်နေတဲ့ PDF တွေကိုဒါလည်းတိစေခြင်းနဲ့တဘောပေါက်စေခြင်းနဲ့နော်ဒါပေါက်ကိုတော့ပြောနေတယ်ဆိုတာကဘောမှအပြီးပြောနေရမဟုတ်တိုင်းပြည်အတွက်ပြောနေရလူမျိုးအတွက်ကိုပြောနေရဘာသာတရဏာအတွက်ကိုပြောနေတာဒါတွေကိုတဘောပေါက်ပါကိုဘာသာကိုကိုသာရဏာကိုလူမျိုးကိုစော်ကားခံနေရတာကိုတိဖို့လိုတယ်တို့ဗုဒ္ဓဘာသာပိဋကပိဋကလေးတွေကဥပဒေမဲ့တတ်ပြန်တယ်မင်းတို့ကစစ်တပ်ကတတ်တယ်ဘာညာတာအော်နေရစစ်ဖြစ်တတ်မှစစ်မဖြစ်တယ်မဲ့အဲ့မှာခရင်တပုံတွေတတ်နေရကြတော့ဟုတ်လား
กระเชนเนี่ยได้เนี่ยจ้าหรอกตาเด็กกูไม่รู้ว่ามันดีอยู่ทำไมดีดีจีเนี่ยมาเจอไอ้เรื่องของใครเนี่ยเราไม่ดีอยู่เนี่ยเราไม่ยอมไม่ยอมจีเซนนะก้าอันเลี้ยวเวนเวนนะก้าอันเลี้ยวเวนเวนตาแข็งออกมาคุณนะก้าก็ยังเนี่ยเสียด้วยนี่เลยกระเชนก็ยังเนี่ยเสียด้วยนี่เลยเนาะนะก้ากระเชนก็ยังเนี่ยเสียด้วยลูกถ้าดูว่าดีแบบมาสกายได้มาเนี่ยแหละถ้าแข็งไหมหูแบบมาเนี่ยแหละดูว่าทุกจุดเลิกแข็งไหมอ่ะตัวตะลั่นแน่เว้ยเปียนะกาเอ้ยยุชิมัวตะลั่นแน่เว้ยนะกาตะแกอมันตะแกใต้หมู่โกฉิดเดหลุမျိုးโกฉิดเดบาราดารณาโกตะแกฉิดเดสู้ยนะกาก็อเล้งဝင်ပြီးมาอมันเตียะတွေကိုฉပြามานะกาใต้หมู่ตัวลุกๆถ้าตะแกมันเน่ဆိုလို့ရှင်บาပြီးတော့ตูတို့ခုလုံးနေတယ် NUG อ่ะใต้หมู่เป็ดတော့ยีใต้หมู่เป็ดซี้ကိုလုံးနေတာလူတို့ကပါဇက်ပဲစိုက်နေရအချင်းချင်းလူမျိုးရေးလူမျိုးရေးတုံးရေးဘာညာဘာရဒနာဒါရတာကြီးကကုန်လုံးလုံးနေရအဲ့ NUG ဆိုတဲ့ဖွဲ့ထားတဲ့အဖွဲ့အစည်းတဲ့အရာအလုံးကခရိယံကောင်းဆောင်နေကြိုင်းပဲခရိယံကောင်းဆောင်တဲ့ဘာရာမဲနေကြိုင်းပဲအဲ့ဒါကိုတော့ပေါက်ဖို့လို့ဒါကြောင့်ခါလေလေပေါက်ကိုတော့ပြောပေါက်ကိုတော့ပြောကြတယ်။အာပေါက်ကိုတော့ကလူမျိုးတော်ကြီး။ဟာဘာရာကြီးမိုင်းတိုက်နေတယ်ဘာရာကြီးဖြစ်နေတယ်။ဟာမအလားသမအလားတဘောရဟာဆေးခိုင်းနေမြလုံနေတယ်။တန်မူလာပေါက်ကိုတော့ဘသူခိုင်းနာမှာလုံเสียအကြောင်းမရှိဘူး။ပေါက်ကိုတော့ဘသူမထောက်ပံ့လို့လဲပေါက်ကိုတော့လုံနေရလဲမဟုတ်ဘူး။ဘသူကမှလဲပေါက်ကိုတော့စပွင့်စာပေးမထားဘူး။ပေါက်ကိုတော့ကိုဘေကုံကုံခံပြီးမှလိုက်လွင်ကြီးဖြစ်တယ်အမှန်တရားကိုပြည်သူကိုချပြခြင်းဖြစ်တယ်ပေါက်ကိုတော့ဒါတော့ကာကြုတ်တွေကိုပိုင်တယ်စစ်တိုင်းမှုချုပ်တွေကိုပိုင်တယ်တိုင်းမှုတွေကိုပိုင်တယ်ဆိုရင်ပေါက်ကိုတော့နေရာចောင်းနေရာတင်ထားတာနှစ်နှစ်သုံးနှစ်ပြည့်တော့မယ်ဒီနှစ်ဒီချိန်ဒီတင်တော့မြည်ရပဲတင်တော့မြည်ပဲပေါက်ကိုတော့နောက်မှတင်တဲ့လူတွေကုန်ကြတယ်ကဲတခါတလေပေါက်ကူတော်ဖြစ်နေလို့မှဒီကြောင်းနေရာတိတော့ပက်လက်မြေမထွက်တာလားဆိုတော့တော့မှတွေ့ရခဲ့နေတယ်။ကဲမင်းတို့ပြောတဲ့ပေါက်ကူတော်ကစစ်တိုင်းမှုချုပ်တွေတိုင်းမှုတွေပိုင်တယ်။ဝင်းကြီးချုပ်တွေကိုပိုင်တယ်။အာကာချုပ်ကြီးကိုပိုင်တယ်။ဟိုကဘုံချုပ်ကြီးတွေကိုပိုင်တယ်ဆိုရင်ပေါက်ကူတော်နေရာတရားဝင်ဖြစ်နေရာကြာပြီပေါ့။ပေါက်ကူတော်နေရာဝတ်တော့ဘယ်နေ့လာပြီးမှကရိန်းနဲ့လာဖြူမလို့မသိဘူး။ဘယ်နေ့လာရင်မှကရိန်းနဲ့လာဖြတ်မလို့မသိဘူး။ဘယ်တော့ဘောမနေလဲဆိုလို့ပြောတာရှင်းရှင်းလေးပေါက်ကိုတော်တို့ကတမတော်ကိုထောက်ခံတာကတိုင်းပြည်နဲ့တွေ့လူမျိုးတွေ့ဘာရာတရဏတွေ့တမတော်ရှိနေရတော့မှဒါတော့ဘာရာတရဏကိုစော်ကားနေတမတော်ကကြောင်ထိုးကမရှိတော့လို့ရှိရင်တို့တို့တိုင်းပြည်ကြီးကဘိုးချုပ်ပြောတဲ့နိုင်ငံဒေါ်ဆန်းစုကြည်ကဘာရာရေးခြေခံဘာတကုမမရှိဘူးဒေါ်ဆန်းစုကြည်ကပုတ်လူမွေးထားတဲ့တူမန်တွေများကပုတ်တင်ညိုရေးအပြိုလိုချင်းခေါင်းဆက်ဆိုတဲ့လူကိုမွေးထားတာသူကအမှန်တရားဝေဖန်ထောက်ပြမယ်ဆိုလို့ချင်းရေရှိရှိတဲ့ဒေါ်တက်တက်ခိုင်းတို့ဒေါ်ညိုညိုသိန်းတို့လူမျိုးတွေတောင်မှဥနော်ဥကြောပြင်းလာဟုတ်ကောမင်းသားရဲ့အဖေဇရဲထဲရဲ့အဖေလားဘာလားလို့ဒလိုလူတွေတောင်မှကြောင်ထုတ်ပြီး NLD နဲ့ထုတ်ပလိုက်တာကဲဟမ်အပြိုလိုချင်းခေါင်းဆက်ဆိုတဲ့သူသူပြောတယ်မြတ်ခေါင်းကြီးဆိုတဲ့လူလောက်ပဲဒေါ်ဆန်းစုကြည်ကထားတာကဲအရှိမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အမှန်တည်းများအလုံးတူးလုံနေတာ။နောက်မှအခြေအနေမကောင်းတော့အခြေအနေမလာတော့အခြေအနေမဟန်တော့ဘူးဆိုမှလူနဲ့မဆိုင်တဲ့ကြောင့်အကျန်းဖက်တွေကိုအာမပေးတဲ့ကြောင့်ကြောက်ဆက်ဆရာမတတ်တာကိုလက်မခံတဲ့ကြောင့်ချုပ်ချပါဆိုစကလုံးလာလာလေးနဲ့ထိုင်းဝင်ကြီးကျုံနဲ့တွေ့တဲ့ချိန်မှာပြောလိုက်တာစကားပါလိုက်တာ။အမှန်ကသူကအခြေအနေကောင်းတော့ဒီပလန်တွေကိုသူတို့တွေကောင်းငကိုကလေးကသူဆွဲခဲ့ပြီလား။တကယ်လို့မဲ့ငါတို့တွေမဲခွမဲ့မဲခွလို့နိုင်ခဲ့တယ်နိုင်ခဲ့လို့မဲခွရောတတ်မတော်ကရေးမိလို့တိန်လို့ရှိရင်ငါတို့တို့တို့လောက်ရမယ်တကယ်လို့မလိုက်လဲငါတို့ဒီတိုင်ပလန်နဲ့ဒီတိုင်ကိုဆက်သွားမယ်ဆိုတဲ့ပုံစံမျိုးလုပ်ခဲ့တာတာဝန်တော့ပေါက်ဖို့လို့တယ်နော်အဲ့တော့ဦးစင်ကကောင်းစည်းလေးရပါတယ်လေ PDF တည်းရဲ့အချစ်တော်ပေါက်ကိုတော်ကနေမှစကားပါလိုက်ပါတယ်လို့နော်အဲ့ဒီနေ့ဦးစင်းလွှင့်သွားတဲ့ live တွေဟာဗုဒ္ဓဘာသာ PDF တွေအတွက်တကယ်မှတ်သားစရာစကားလုံးတွေတန်ဖိုးရှိတဲ့စကားလုံးတွေໃຊမှာပဲ
နော်တကယ်တန်ဖိုးရှိတယ်တန်ဖိုးဖြတ်လို့မရတဲ့သကလုံးနေပါပဲမင်းတို့ PDF တွေယူမယ်ဆိုလို့ယူတတ်မယ်ဆိုလို့ရှိရင်ဒါတန်ဖိုးရှိတဲ့သကလုံးနေငါတို့ကနွားဖြစ်မှမတည်ငါတို့ကနွားဖြစ်နေရလားငါတို့တွေကအသုံးချခံမှမတည်အသုံးချခံနေငါတို့တွေကအများကြီးသေချင်းစိုးနဲ့သေနေရတာပါလားငါတို့တွေကိုတည်ကြည်စိုးနဲ့တည်အောင်ငါတို့တွေမိတူခွဲဖားရခွဲမိသားစုနဲ့ကွဲကွာအောင်ငါတို့တွေကိုဘသူတွေကလုံနေတာလဲငါတို့တွေကိုစစ်တပ်ကလုံနေတာလား NUG ကလုံနေတာလားဒါကိုသဘောပေါက်ပါဘသူကလုံနေတာလဲဆိုတာငါတို့တွေတို့တိုင်းမြေကြီးဒီလိုစီးလုံးမှုညှဉ်းညွမ်းမှုပြိုကွဲအောင်ငါတို့အညာတို့အညာသားတွေရဲ့လူစိတ်တွေကနေလူစိတ်လူရင်စိတ်ကလေးတွေကနေတိရစ္ဆာန်စိတ်နွားစိတ်တွေပေါ့အောင်ဘယ်ဘာသာတွေကငါတို့ကိုလုံသွားတာလဲငါတို့တွေကဘုံရန်တန်ကမြင်လို့ရှိရင်ဘုံရန်တန်ကကြွလာရင်ဆိုင်ကယ်ဆိုရင်ဆိုင်ကယ်ဘဝနဲ့ဆင်းတယ်လက်ဆိုရင်လက်ရည်ပြီးဆင်းပြီးမှပြောလာဆောင်းတပည့်ကလေးတွေကိုကင်ပြီးမှတပည့်ကလေးတွေကိုကင်ပြီးမှဟုတ်လားဝစ်ချပြီးမှဆိုင်ကယ်ဆရာတော်ဘုံကြီးကြော်သွားပြီဆိုမှလက်ဟောပြတဲ့ဆိုင်ကယ်မောင်းတဲ့အဲ့လိုဟာမျိုးအနေထားရှိတဲ့အရာတွေကိုငါတို့တွေကိုဘုံကြီးတွေကိုရန်သူလိုမြင်လာတာဘုန်းကြီးတွေကငါတို့တွေရန်သူလူမကပဲနဲ့ဘုန်းကြီးတွေကိုကိုတိလျော်ကာယကံဖြင့်ကျူးလွန်လာတာဝစီကံဖြင့်ဆော်ကားလာတဲ့ဟာတွေဟုတ်လားမနောကံဖြင့်ပြင်းမာလာတဲ့အရာတွေကိုဖြစ်အောင်ဘသူတွေကငါတို့ကိုမြောက်ပေးလိုက်တာလဲဘသူတွေကငါတို့ကိုလှုပ်ပေးလိုက်တာလဲဆိုတာကိုအားလုံးကဒါတွေကိုတဘောပေါက်ဖို့လိုတဲ့ဒါတွေကိုအားလုံးမင်းတို့ PDF တွေ NUG တွေရဲ့စေခိုင်းနေတာကိုလှုပ်ဆောင်နေရတာအဲ့တော့မင်းတို့တွေကနွားဖြစ်မှန်းမသိနွားဖြစ်နေတာအဲ့တော့တဘောနွားဆိုတာကတဘောတည်းတမနွားဖြစ်မှန်းအဲ့တော့မင်းတို့လူစင်စစ်ကနေနွားဖြစ်မှန်းမသိနွားဖြစ်သွားတယ်။အဲ့တော့နွားကနေလူပြန်ဖြစ်အောင်ကိုကိုကိုပြန်ပြီးမှသုံးတက်စဉ်းစားပါလို့ပေါ့ကိုတော်ကပြောပြခြင်းနဲ့ပေါ့ကိုတော်ဘဲဘောကုန်မှာမမှားဘူး။ပေါ့ကိုတော်တမတော်ဘက်ကရက်တည်တဲ့တမတော်ဘက်ကထောက်ခံတယ်ဆိုတာကတိုင်းပြည်နဲ့လူမျိုးဘာသာတရဏာအတွက်ထောက်ခံနေတာ။ဒါကိုသဘောပေါက်ပါနော်။အဲ့တော့မင်းတို့ PDF တွေကိုပေါ့ကိုတော်ကချစ်လို့ပြောတယ်လို့ပဲသဘောပေါက်ပါနော်။အဲ့တော့မင်းတို့တွေနော်ဒီနေ့လွတ်သွားတဲ့ like ကိုတိတိကျကျနားထောင်ပါတိတိကျကျစဉ်းစားပါလို့ပြောချင်ပါတယ်ဗျာကဲဒီနေ့ညတော့ဒီလောက်ပါရနော်ဦးဇင်းတို့မြန်မာနိုင်ငံကြီးအများဆုံးငြိမ်းချမ်းအေးချမ်းပါစေလို့ပေါ့ကတော့ဆုတောင်းမေတ္တာပို့တာလိုက်ပါတယ်ဗျာ